မင်္ဂလာပါခင်ဗျာ AR ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့နိုင်ငံတကာကအကူအညီတွေပေးလာရင်ဘယ်လိုတုံ့ပြန်မလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AR မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AR ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီယာကိမုန်တိုင်းလာရိုက်ခတ်မှုတန်ကြောင့်ဒီမြန်မာပြည်ထဲမှာလာပြည်သူလူထုတွေလာတေကျေပျောက်ဆုံးမှုတွေယာနဲ့ချီရှိခဲ့တယ်အပျက်စီးဆုံးရှုံးမှုတွေလည်းတော်တော်များများဖြစ်ခဲ့တာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီမြန်မာပြည်သူလူထုဟာလာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းကတည်းကဒုက္ခပေါင်း16000ရင်ဆိုင်ခါးစီးကြုံတွေ့နေရတဲ့အချိန်အခုလိုရုတ်တရက်မုန်တိုင်းဒဏ်ကိုပါခံလိုက်ရတာပေါ့လေဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်အရင်ဆုံးစပြီးဆွေးနွေးကြအောင်ဟုတ်ကဲ့ဆိုတော့ဒီမြန်မာပြည်မှာအခုလိုသဘောဘေးရနေကြုံတဲ့အခါမှာမြန်မာပြည်သူတွေအများဆုံးပြောတဲ့စကားတစ်လုံးရှိပါတယ်အဲ့ဒါကတော့ကတ်ဆိုင်နေတယ်ဆိုတော့ကတ်ဆိုင်နေတဲ့စကားကိုကျွန်တော်ပြန်ပြင်ပြီးပြောချင်တာပါလဲဆိုတော့တကယ်မှာတော့ကတ်ဆိုင်တာမဟုတ်ဘဲနဲ့ကျွန်တော်တို့မှာကြိုတင်ပြင်ဆင်မှုအားနေတာကအဓိကအချက်လို့ကျွန်တော်တော့ပြောချင်တယ်အဲကြောင့်2008မှာကျွန်တော်တို့ဖြစ်ခဲ့တဲ့ Nagif မုန်တိုင်းကသင်ခန်းစာကိုဒီနေ့ဒီချိန်ထိကျွန်တော်တို့နိုင်ငံတော်ကနေပြီးတော့အစိုးရအစဉ်ဆက်တွေကနေပြီးတော့အခုချိန်ထိဒီသင်ခန်းစာကိုမယူနိုင်ဘူးဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါကြောင့်လည်းကျွန်တော်တို့မြန်မာနိုင်ငံကတခြားနိုင်ငံချက်ပတ်ဝန်းကျင်နိုင်ငံတွေလိုပဲဒီမုန်တိုင်းတန်ကိုခံရတဲ့အခါမှာရေကြီးတဲ့အခါမှာကျွန်တော်တို့ကတကယ်တော့အဖျားခတ်ခံရတဲ့နိုင်ငံတွေမှာပါတော်လဲပဲဒါပေမဲ့အခုသေဆုံးပျောက်ဆုံးအိုးအိမ်တွေပျက်စီးတဲ့ဟာလားစင်းတွေကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကသူများနိုင်ငံတွေတက်တော့များနေတာကိုကျွန်တော်တို့တွေ့ရတယ်။ဒဏ်ရာတန်ချက်တွေကတခြားနိုင်ငံတွေနဲ့ဆိုင်တော့ပိုများနေတာကျွန်တော်တို့တွေ့ရတယ်။မကြာသေးခင်ကပဲဒီစစ်ကောင်စီထုတ်ပြန်ကြရဆိုရင်226ဦးသေဆုံးတယ်89ဦးပျောက်ဆုံးတယ်ဆိုတော့အိုးရင်ပျက်စီးတဲ့1000ကျော်ရှိတယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်။ဒါတွေကစစ်ကောင်စီထုတ်ပြန်တဲ့စင်းတွေပဲဖြစ်ပြီးတော့တကယ်စင်းမှန်လို့ကျွန်တော်တို့မသိရသေးတဲ့အချိန်လို့ကျွန်တော်ပြောလို့ရပါတယ်။ဟုတ်ကဲ့အဲ့မှာဆိုလို့ရှိရင်လည်းလာဒီအခုသူတို့ပြောမယ်ဆိုလို့ရှိရင်ခုနသူတို့ထုတ်ပြန်ထားတဲ့စင်းဆိုတာစစ်ကောင်စီဒီလှုပ်ရှားနေတဲ့နေရာတွေပေါ့နော်ဒီထဲမှာသူတို့လက်လန်းမီတလောက်စီရင်စရာတွေပဲရှိသေးတာခုန200ကျော်တည်တယ်တို့လူ90ကျော်ပျောက်တယ်ဆိုတာဒါလည်း16ရက်နေ့ထိထုတ်ထားတဲ့ဟာပေါ့လေဒီရေတွက်ကဒီတော်လိုင်းနယ်မြေတွေပေါ့နော်တော်လိုင်းတက်တွေထိန်းချုပ်ထားတဲ့နယ်မြေတွေကစီရင်စရာတွေမပါသေးဘူးပေါ့နော်အဲ့ဒီဟာတွေကိုသူတို့လက်လန်းမမီဘူးဒီသူတို့လှုပ်ရှားနေတဲ့နေရာတွေတောင်မှသူတို့လက်လန်းမမီဘူးဆိုတော့ဒီကစင်းနေပဲရှိသေးတယ်ဒီထဲမှာခုနလိုလေယာကိုင်းကျွန်းနေပျက်စီးတာလဲဧကသိန်းနဲ့ချီပျက်စီးသွားတာတွေရှိတယ်ဟုတ်ကဲ့နောက်ပြီးတော့တရိတ်ဆန်တွေလည်းသိန်းနဲ့ချီပြီးတော့ဆုံးရှုံးတာတွေတေသွားတာတွေရှိတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့လမ်းမဆက်တွေတွေဆိုလို့ရှိရင်လည်းတော်တော်ဆိုးဆိုးဝါးပျက်စီးကုန်တဲ့အခြေအနေတွေကိုကြုံနေရတာပေါ့လောလောဆယ်ကတော့ဆိုတော့ဒီဟာနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကကြိုတင်ပြင်ဆင်မှုအားနေတာကိုကျွန်တော်တို့တွေ့ရတယ်အခုဆိုရင်ကျွန်တော်တို့ဟာလာကုညီကယ်ဆယ်ရေးကိစ္စကိုကျွန်တော်တို့ပြောနေကြတယ်ပြီးဒါပြီးရင်တော့ကျွန်တော်ပြန်လည်နေရာချထားတဲ့ကိစ္စတွေလာတော့မယ်ဆိုဒါတွေအတွက်ကိုရောအခုလက်ရှိအဖွဲ့အစည်းတွေလက်ရှိတိုင်းပြည်အာဏာယူထားတဲ့စစ်ကောင်စီအစားဘာတွေပြင်ထားလဲဆိုတဲ့ကိစ္စပေါ့ဒါအပြင်စစ်ကောင်စီကိုတိုက်နေတဲ့ဟာလာလက်နက်ကိုင်အဖွဲ့တွေဟာလာစန့်ကျင်တဲ့တော်လှန်ရေးအုပ်စုတွေအတိုက်အခံအုပ်စုတွေရောအခုတဘာဘေးနေတဲ့ကိစ္စမှာသူတို့ဘက်ကရောဘာတွေပြင်ထားလဲသူတို့ဘာတွေကိုရှေ့ကိုမျှော်ပြီးကြည့်နေတယ်လဲ plan A ကဘာလဲ plan B ကဘာလဲဆိုတာလဲအရေးကြီးတယ်လို့ကျွန်တော်တော့ထင်ပါတယ်ဒါပေမဲ့လောလောဆယ်ပြောချင်တာကတော့လောလောဆယ်ကျွန်တော်တို့ကအပျက်စီးစင်းကိုပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့3နှစ်အတွင်းမှာစစ်ကောင်စီကနေပြီးမြန်မာပြည်မှာသူဖျက်ဆီးခဲ့တဲ့သူဘုံကျဲခဲ့တဲ့လူနေအိမ်ကြီးအိုးအိမ်တွေစင်းရင်းတွေကိုကြည့်မယ်အဲ့စင်းရင်းတွေကပို့ပြီးတော့မြင့်မားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ဆိုတော့ဘာအောင်ထပ်တွေ့တယ်လဲဆိုတော့ပြန်ကြည့်မယ်ဆိုတိုင်းပြည်မှာကျွန်တော်တို့တိုင်းပြည်မှာယူနီဖောင်းဝတ်ထားတဲ့သူတွေကအမျှော်မြင်အလွန်အားနေတယ်တိုင်းပြည်ပေါ်မှာစေနာဘလောက်ခေါင်းပါတယ်ဆိုတာကျွန်တော်တို့တကယ်ဒုက္ခရောက်တဲ့အချိန်မှာကျွန်တော်ထပ်ပြီးတွေ့ရတာကျွန်တော်တွေ့ရမိုးရဲရေထဲမှာတကယ်တွေ့ရတာပေါ့နော်ဟုတ်တယ်အဲ့တော့တကယ်ဒုက္ခအတိရောက်တာဒီဒုက္ခကိုခါးစီးပြီးခံရတာတော့မြန်မာပြည်သူတွေပဲဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဒီဖြစ်စဉ်စဖြစ်တဲ့အချိန်တုန်းကတော့မဖြစ်ခင်တုန်းကလည်းခုနကောင်စောပြောသလိုပဲကြိုတင်ပြင်ဆင်မှုတွေလူထုကိုလှုံ့ဆော်မှုတွေမလုပ်ခဲ့ဘူးပေါ့နော်မုံတိုင်းကလည်းရုတ်တရက်ကျလာတဲ့အချိန်မှာအကုန်လုံးထိခိုက်ပျက်စီးမှုတွေဖြစ်သွားတာ
ဖြစ်တဲ့အချိန်မှာလည်းကုညီကယ်ဆယ်ရေးတွေကဓာတ်ရိုက်မရောက်ခဲ့ဘူးပေါ့နော်ဆိုတော့အခုအချိန်ထိပါပဲဒီမြေပြင်ကယ်ဆယ်ရေးတွေမှာဆိုလို့ရှိရင်စစ်တပ်ကနေပြီးတော့တဝိုက်နဲ့ဟလာသူသွားလို့ရတယ်လောက်ပဲသွားဒါတော့ရေကြမှာရောက်လာတယ်ဆိုပြီးတော့ဒီစစ်ကောင်းဆောင်တော်မှာပဲဖက်ရွှတ်မပေဘူးလို့ပါတော့အဲ့ဝိုင်းပြီးတော့ဝေဖန်မှုတွေပထမနေ့မှာဆိုရင်တော့စီမီဖောင်းနဲ့သွားတယ်ဒုတိယနေ့မှာတော့ walking shoe နဲ့သွားတာကျွန်တော်တွေ့ရတယ်နောက်နေ့တွေမှာတော့သူပကံဖျားသွားကြည့်တာတွေ့ရတယ်လူတော်တွေကိုသူမဝင်နေရတာကျွန်တော်တို့တွေ့ရတယ်ရေကြပြီးမှသွားခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီချိန်မှာတခြားနိုင်ငံမှာရှိတာဝန်ရှိသူတွေကနေပြီးတော့ဟလာအဲ့ဒီမှာသူတို့သွားပြီးတော့ဒါရေဘေးဒုက္ခတွေနဲ့တွေ့ရတယ်တကယ်ဟိုဓာတ်ပုံရိုက်တာတခုတည်းမဟုတ်ပဲနဲ့သိတယ်မလားဒါတော်စီဖက်ရှည်တွေရေထဲစီဖက်ရှည်တွေနဲ့သွားပြီးတော့တေချာကူညီတာတွေကျွန်တော်တို့တွေ့ရတယ်တစ်ချိန်တည်းမှာပဲဒီတိုင်းပြည်သူလာတဲ့အချိန်ကတခြားနိုင်ငံခေါင်းဆောင်အထူးဖြင့်ထိုင်းကခေါင်းဆောင်ဆိုစီမံပြီးပြန်သွားတဲ့အခြေအနေတောင်ရောက်နေပြီပေါ့တခုထောက်ပြမှာတိုင်းပြည်ရဲ့ဘန်နာနဲ့ဝယ်ထားတဲ့ဒီတက်မတော်ကသုံးတဲ့ယင်းတွေဆိုရင်လည်းဒါတွေကိုလေးမြန်နေရစထုတ်သုံးလာတယ်ကုန်းရောနှစ်ခုလုံးသွားလို့ရရင်းတွေထုတ်သုံးတာအဲ့ဒါလူမှုကယ်ဆယ်ရေးကိစ္စထောက်ပံ့ရေးကိစ္စတွေလုပ်ဖို့အတွက်ပေါ့အဲ့လိုကျွန်တော်တို့နိုင်ငံမှာဆိုရင်ဟာလာစစ်တပ်ကနေရေးရနေပြီးတော့လူတွေကိုပခုံးပေါ်ခြေလာတဲ့ပုံမျိုးတွေရိုက်ပြမျိုးတွေကျွန်တော်တွေ့ရတယ်ဒါအကူအညီကယ်ဆယ်ရေးလို့မြင်အောင်ဟာလာလုပ်ပြမှန်တော့အဲ့ဒါမဟုတ်အကူအညီကယ်ဆယ်ရေးဆိုဒီတက်ပို့ပြီးမြင်မာတဲ့လုပ်တွေကိုဒီတက်ပို့ပြီးထိရောက်ထားတယ်ကျွန်တော်တို့လုပ်ရမှာမလုပ်ဘဲနဲ့သူကပခုံးပေါ်ထမ်းလာတဲ့ပုံပြတယ်ဆိုတော့ဒါကူညီကယ်ဆယ်ရေးလို့ကျွန်တော်တို့အမြင်အောင်လုပ်ပြဒါကြောင့်မို့လဲ for show ဆိုပြီးတော့ဝေဖန်ခံနေရတာပေါ့လေဆိုတော့ဒီစစ်ကောင်းဆောင်နှစ်ယောက်စလုံးဒီရေဘေးကိုထွက်လာတယ်အမေသူများတွေက for show လို့ပြောနေတဲ့အချိန်မှာသူတို့နှစ်ယောက်ထွက်လာတယောက်ကတော့ဟိုဒုတိယဗိုလ်ချုပ်မှုကြီးစိုးရင်ကတော့ရေကြီးတာရာသီဥတုဖောက်ပြန်မှုကြောင့်ဆိုပြီးတော့ပြောတော့မျောမြင်ကြီးတာပဲဆိုတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ခီးစဉ်မှာဆိုလို့ရှိရင်လည်းသူကပြောသွားတာလားဒီလိုဖြစ်တာတွေကတစ်ခုတ်မှုတွေကြောင့်ဆိုပြီးတော့ပြောသွားတာကိုကျွန်တော်တို့တွေ့ရတယ်အပြန်မေးရမှာတစ်ခုတ်တာဘာလို့လဲပေါ့permission ပေးတာဘာလို့လဲပေါ့ permit ထုတ်ပေးတာဟုတ်ကဲ့အဲ့ဒါမျိုးပေါ့နော်ဆိုတော့ဟိုကျွန်တော်တို့မြင်တာကတော့ဒီလိုမျိုးတဘာဝပေးနေတယ်ဂျုံတဲ့ခါတိုင်းမှာမီဒီယာတွေကနေပြီးတော့အထူးသဖြင့်ပြည်တွင်းမီဒီယာတွေကဒီကိစ္စနဲ့ပတ်သက်ပြီးတော့အတိလင်းအချက်လက်အမှန်တွေရေးလို့မရတာရှိပါတယ်ကန့်သက်တွေအများကြီးရှိတာတွေ့တယ်သူတို့စူးစမ်းပြောရတာရှိတယ်ဒါပေမဲ့ပြည်ပမှာရှိတဲ့မီဒီယာတွေကဒီဟာတွေနဲ့ပတ်သက်ပြီးရေးသားတင်ပြတာပို့ပြီးအားသာချက်တွေရှိတာပေါ့နော်အဲ့ဒီခါမှာတော့ကျွန်တော်တွေ့တာကတော့စစ်ကောင်စီကပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကပဲသူထွက်ပြီးတော့ဟာလာအရင်စစ်တပ်ကလုပ်တဲ့ပုံစံအတိုင်းပါပဲအပြင်ကသူတွေကိုဝေဖန်တယ်အပြင်ကမီဒီယာတွေကိုသူရှုံချတယ်သတင်းမှန်တွေမထုတ်ဘူးကောလာထုတ်တယ်ဆိုပြီးတော့ပြောတာမျိုးတွေရှိတယ်ပေါ့နော်ပြောခဲ့အခုထွက်ပြောတာကျွန်တော်တို့တွေ့ရတယ်ဆိုတော့နောက်ဆုံးတော့စစ်ကောင်စီကသူ့ရဲ့တုံ့ပြန်ချက်ကဒါပဲသူလုံနိုင်တယ်မလုံနိုင်တော့သူပြောနိုင်တော့တကယ်တော့အပြင်ကိုထွက်ပြီးသူဝေဖန်မယ်အပြစ်တင်မယ်တခြားသူအပြစ်ပုံချမယ်ဆိုတဲ့ဟာတွေပဲသူလုပ်တယ်ဆိုတော့တွေ့ရတယ်ဒါပဲပြောနိုင်တော့တယ်တကယ်တမ်းကျတော့မြေပြင်မှာစစ်တပ်ကလုံးဝဒီနေပြည်တော်တဝိုက်ပဲသူထွက်ပြီးတော့တပ်ပုံရိုက်ခံတဲ့အခြေအနေလောက်ပဲရှိတယ်နိုင်ငံအနှံ့မှာဖြန့်ကျက်ပြီးတော့စစ်တပ်အနေနဲ့ဝင်ပါပြီးတော့ကူညီနေတဲ့အခြေအနေကလုံးဝမရှိဘူးအခုချိန်ထိလုံးဝမရှိသေးဘူးပေါ့နော်ဆိုတော့အဲ့ဒါတော့ကျွန်တော်တွေ့ရတယ်ဥပမာကြက်ချင်နီတို့မိသက်တို့ကတော့ပို့ပြီးတော့အားဖြန့်ပြီးလှုပ်လာတာတွေကျွန်တော်တွေ့လာတာပေါ့နော်ဆိုတော့ဒီအနေနဲ့ပတ်သက်ပြီးတစ်ချက်တည်းမေးချင်တာကဒီအခြေအနေနဲ့ပတ်သက်ပြီးတော့ပြည်တွင်းပြည်ပကဘယ်လိုတုံ့ပြန်မှုတွေရှိနေလဲအကူအညီတွေဘယ်လိုဆောင်ရွက်မှုတွေရှိနေလဲပေါ့နော်ဆိုတော့အခုကျွန်တော်တို့ဆွေးနွေးတဲ့ဒီနေ့18ရက်နေ့အချိန်အထိအခြေအနေလေးပေါ့နည်းဆွေးနွေးပေးပါဦးဟုတ်ကဲ့ဒီလိုကျွန်တော် Nagis ကိုကြည့်မယ်ဆိုရင် Nagis မှာနိုင်ငံတကာကအကူအညီတွေလာတာတွေ့ရတယ်ကျွန်တော် UN တို့ ASEAN တို့ရဲ့ဥဆောင်မှုအောက်မှာအကူအညီတွေပေးနိုင်ခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့နောက်ပိုင်းမှာလည်းပြည်တွင်းခြေဆိုင်အနေနဲ့မှာခြေဆိုင်တဲ့ CSO တွေ NGO တွေပေါ်လာပြီးဒီလုပ်ငန်းတွေကိုလှုပ်လာခွင့်ရတာကျွန်တော်တွေ့ရတယ်အဲ့တော့ space ကနေရာပေါ့နော် space ပို့ပြီးကျဲလာတာကိုကျွန်တော်တွေ့ရတယ်ဒါကိုလည်းအဲ့ချိန်ကဟလာဝင်းကြီးချုပ်ဦးသိန်းစိန်ခေါင်းဆောင်တဲ့အဖွဲ့ကနေပြီးတော့ခွင့်ပြုခဲ့တာကျွန်တော်တွေ့ရတယ်အဲ့နောက်ပိုင်းမှာနိုင်ငံရေးရတယ်အပြောင်းလဲတချို့ကျွန်တော်တို့ပို့ပြီးတွေ့လာရတယ်ဘာကြောင့်လဲဆိုအဲ့ဒီချိန်ကဆိုရင်ဒီနိုင်ရိတ်ကူညီမှုအသင်းကိုတော့မှဖန်ဆီးတာတွေနှောက်ယှက်တာတွေလုပ်ခဲ့တဲ့အချိန်ကနေပြီးတော့တိုင်းပြည်ကပို့ပြီးပွင့်သွားတာတွေ့ရတယ်အခုဆိုရင်လည်းကျွန်တော်တင် Nagis နဲ့တော့ကျွန်တော်တို့ရှင်လို့မရဘူးပျက်စီးဆုံးရှုံးမှုပြောဒါပေမဲ့နိုင်ငံတကာကစောင့်ကြည့်နေတာကပြောနေတာကဘာလဲဆိုတော့အကူအညီတွေပေးမယ်ဖွင့်ပေးမလားဆိုတဲ့ space တွေပေးမလားဆိုတဲ့ကိစ္စဖြစ်တယ်ဒါအရေးကြီးတယ်လို့ကျွန်တော်တို့မြင်တယ်မကြသေးခင်ပဲ American နိုင်ငံခြားရေးဝန်ကြီးကိုယ်တိုင်ကနေပြီးတော့မုံတိုင်းထိတဲ့နိုင်ငံတွေကိုနိုင်ငံတွေရဲ့အကူအညီလိုအပ်မဲ့အကူအညီတွေကိုသူပေးနိုင်ပါတယ်ဆိုတော့သူထုတ်ဖော်ပြောကြားကြတာမျိုးရှိပါတယ်ဒီချိန်မှာပဲမြန်မာစစ်ကောင်းဆောင်ကနေပြီးတော့ဟ
သူ့ရဲ့တပည့်တွေကိုအကူအညီတွေကိုပြည်ပနဲ့ယူဖို့ညွှန်ကြားတာမျိုးကိုကျွန်တော်တွေ့ရတယ်သူကတော့တောင်းဆိုတာမဟုတ်ဘူးသူ့ရဲ့တပည့်တွေကိုသူကညွှန်ကြားတာမျိုးတော့ကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်တစ်ဖက်ကလည်းဒီတဘာဝဘေးရနဲ့ဖြစ်တာကိုပဲကြည့်ပြီးတော့အထဲဝင်ပြီးလှုပ်ချင်တဲ့အဖွဲ့အစည်းတွေအများကြီးရှိနေတာကိုကျွန်တော်တွေ့ရတယ်မကြသေးခင်ကပဲ ICRC အဖွဲ့ကနေမြန်မာပြည်တော်ကိုသွားခဲ့တယ်ပကြိုချင်းမင်းအောင်လှိုင်နဲ့တွေ့ခဲ့တယ်ပြီးတော့ access လို့ခေါ်တယ်ဒီနေရာကို access ရဖို့အတွက်တွားခွင့်ရဖို့အတွက်ကိုသူတို့ပေါ့ဒီကိစ္စတွေစပြီးဆွေးနေတာမျိုးတွေ့ရတယ်အခုဖြစ်ခဲ့တဲ့ကိစ္စမှာကြည့်မယ်ဆိုရင်လည်းဟလာ access ဘယ်လောက်ရမလဲတကယ်လို့ဒီအဖွဲ့အစည်းတွေဝင်ခွင့်ရသွားမယ်ဆိုရင်ဘယ်လောက်ထိခွင့်လန်းရမလဲနေမြေတွေဘယ်ထိတွားခွင့်ရမှာလဲဟလာစစ်ကောင်စီချင်းချုပ်တဲ့နေမြေတစ်ခုတည်းမဟုတ်ဘဲနဲ့တခြားတိုင်းသားလက်နက်ကိုင်တွေ PDF တွေထိန်းချုပ်ထားတဲ့နေရာတွေမှာလည်းဒီဒုက္ခတွေဒီပြည်ပေးတန်တွေခံစားနေရဖြစ်တယ်အကူအညီပေးအဖွဲ့တွေကတော့စစ်ကောင်စီတစ်ခုတည်းမဟုတ်ဘဲနဲ့နေမြေတစ်ခုတည်းမဟုတ်ဘဲကျန်တဲ့နေမြေတွေအားလုံးသူသွားနိုင်ဖို့အဲ့ဒီခွင့်ရဖို့သူကတောင်းဆိုမှာပဲဖြစ်တယ်အဲ့ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်ဆိုတော့အခုဆိုရင်ကျွန်တော်တို့အခု American ကမ်းလှမ်းတာပြင်အိန္ဒိယနိုင်ငံတွေကထိုင်းနိုင်ငံမှာနေဆက်မှာသွားပြီးတော့ကူညီနေတာကျွန်တော်တို့တွေ့ရတယ်တာချီလိတ်မှာထိုင်းဟန်ရင်ဒစီဆင်းခဲ့တယ်အကူအညီတချို့ပေးကြတာကျွန်တော်တွေ့ရတယ်အခုကျွန်တော်တို့ဆွေးနွေးနေတဲ့အချိန်မှာပဲအိန္ဒိယနေပြီးတော့ဟာလာဗီယက်နမ်ပါဝင်မြန်မာနိုင်ငံပါဝင်ကိုကူညီတချို့ပေးဗီယက်နမ်လာအိုမြန်မာပေါ့နော်ကိုပေးမယ်ဆိုပြီးကျွန်တော်ပြောခဲ့တာကျွန်တော်တွေ့ရတယ်ဆိုတော့ဒါတွေကိုစစ်ကောင်စီကဒီခွင့်ရကိုဘယ်လိုယူမလဲစစ်ကောင်စီကိုတိုက်နေတဲ့အဖွဲ့အစည်းတွေရောဒီခွင့်ရကိုဘယ်လိုယူမလဲပြီးတော့ဒီမှာရှိတဲ့ဒုက္ခခံစားနေရတဲ့တိမ့်နဲ့တန်းနဲ့ရှိတဲ့လူတို့ကိုဘယ်လိုမျိုးအကူအညီတွေပေးနိုင်မလဲအဲ့တော့ကျွန်တော်တို့ကအိန္ဒိယကူတယ်ဆိုတာကျွန်တော်တို့ပြောတယ်ဒါပေမဲ့လောလောဆယ်မြန်မာနိုင်ငံရဲ့အိန္ဒိယနိုင်ငံကြီးဖြစ်တဲ့တရုတ်နိုင်ငံကအခုကျွန်တော်တို့တိုင်းပြည်မှာဒုက္ခတွေရောက်နေတဲ့အချိန်မှာပဲပြည်တွင်းရေးကိုဝင်မစွတ်ဖက်ဖို့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးသူကထုတ်ထွက်ပြီးတော့ရှင်းနေတာကိုကျွန်တော်တွေ့ရတယ်မြန်မာပြည်အကူအညီပေးတယ်ဆိုတဲ့အတန်လောလောဆယ်မကြားရသေးဘူးတစ်ချိန်တည်းမှာပဲမြန်မာနိုင်ငံရဲ့မဟာမိတ်တို့စစ်ကောင်စီကပြောခဲ့တဲ့ရုရှားနိုင်ငံကြီးမယ်ဆိုရင်မြန်မာနိုင်ငံကိုသူတို့စိတ်ဝင်စားတာဘုံမိုးရောက်ဖို့တော့ပဲသူတို့စိတ်ဝင်စားတယ်။နည်းနည်းပစ္စည်းရောင်းပေးဖို့တော့ပဲသူတို့စိတ်ဝင်စားတာကိုကျွန်တော်တွေ့ရတယ်။ဒါပေမဲ့ဒီလိုအကူအညီပေးကိစ္စမှာတော့သူတို့ပြောင်းနေတာကိုကျွန်တော်တွေ့ရတာပေါ့။အမြေပြင်မှာတော့ဟလာတကယ်ကူညီနေတဲ့လွတ်လပ်တဲ့ဒီအဖွဲ့တွေပေါ့လေ။တားမြစ်မှုတွေရှိတယ်ဒီနေရာတွေက PDF တွေလှုပ်ရှားတဲ့နေမြေဖြစ်လို့ဆိုတော့ PDF တွေရှိကိုရိတ်ခါရောက်မှဆိုလို့ဆိုတော့တားမြစ်မှုတွေရှိပါတယ်ဒီစစ်ကောင်စီကနေတားမြစ်တဲ့ဟာတွေဟန်တားတာတွေလှုပ်ဆောင်နေတာတွေရှိပါတယ်တကယ်တော့မြန်မာပြည်မှာကဒီလိုဟာမျိုးတွေဖြစ်လာလို့ရှိရင်အစိုးရတွေကတက်တာဘာလို့လဲဆိုမြန်မာတွေကကိုထူကိုထားနဲ့ဒီဟာမျိုးတွေအများတန်းလှုပ်လေရှိတယ်အခုဆိုလို့ရှိရင်လည်းဟလာဟိုလှုပ်လာကြတာတွေရှိတယ်လူမှုကူညီရေးအဖွဲ့တွေအသင်းတွေအဖွဲ့တွေကနေပြီးတော့ဟိုကိုအသီးစိတ်နဲ့ကိုပတ်စံနေလိုက်လူခံပြီးတော့ကူညီနေကြတာတွေကိုကျွန်တော်တို့တွေ့ရတယ်ဒီစစ်ကောင်စီတောင်မှပဲသူရန်တရားနဲ့အဲ့လောက်ကြီးဖြန့်ကျက်လုံနိုင်တာကိုကျွန်တော်တို့သိမတွေ့ရသေးဘူးเนาะဟိုခုနလိုကိုထူကိုထားတွေကတော့အများကြီးလှုပ်ဆောင်နေတာကိုကျွန်တော်တို့တွေ့ရပါတယ်အပြူရင်းပြပမှာရှိတဲ့သူတွေကလည်းဝိုင်းပြီးလှူကြတယ်ဒီကိစ္စနဲ့ပတ်သက်ပြီးပေါ့နော်ဆိုတော့ခုနကကျွန်တော် ICRC ကိစ္စပြန်ပြောမယ်ဆို ICRC ကလည်းသူတို့နားလည်ထားတာမြန်မာနိုင်ငံမှာရှိတဲ့ပြည်နယ်အများစုမှာကျန်းမာရေးစောင့်ရှောက်မှုကဏ္ဍပြိုလဲသွားပြီအဲ့ဒီကိစ္စတွေမှာလည်းနိုင်ငံတကာကူညီခြင်းတဲ့သူတွေအများကြီးရှိတယ်ဖွဲ့စည်းတွေရှိတယ်သူတို့မှာကူညီနိုင်တဲ့ဆွမ်းအားလည်းရှိတယ်ဗန်နာငွေလည်းရှိတယ်အဓိကစစ်ကောင်စီကဘယ်လောက်ဖွင့်ပေးမလဲဆိုတဲ့ကိစ္စပဲဆိုတော့ ASEAN ရဲ့ 5PC လို့ခေါ်တဲ့ 5 point consensus ဆိုရင်အဲ့ဒီမှာအချက်တစ်ချက်က humanitarian assistance ဆိုတဲ့ဒီအကူအညီထောက်ပံ့ရေးကိစ္စတွေကိုပေးဖို့ဆိုတဲ့အချက်ပါပါတယ်အဲ့ဒါဒီနှစ်ကျွန်တော်လင်းနေတဲ့ဝင်တော့မယ်အချိန်ဒီအဲ့ဒီ humanitarian assistance ပေးဖို့ကိစ္စဥပဒေကောင်ထဲမှာပေါ်နိုင်သေးတာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ဖြစ်နေပြည်တွင်းစစ်ကြောင့်ဖြစ်တယ်ဒါအပြင်ဒီဟာကိုဖွင့်ပေးဖို့ကိစ္စတော့မှစစ်ကောင်စီကဖွင့်မပေးနိုင်တဲ့အနေအထားမှာရှိနေလို့ပဲကျွန်တော်တို့ဖြစ်ပါတယ်ဒါကြောင့်အခုဆိုရင်ထိုင်းနိုင်ငံသားဝန်ကြီးကနေပြီးတော့ဟာလာအကူအညီပေးစင်းညောင်ဖွင့်ဖို့ကိစ္စတွေ ICRC ဆွေးနွေးတာတွေအဲ့ဒါမျိုးတွေကျွန်တော်တို့မြန်မာစစ်ကောင်စီနဲ့တိတ်တဆိတ်ဆွေးနွေးရဲဆိုတဲ့အတန်တွေထွက်လာတာကျွန်တော်တွေ့ရတယ်မြန်မာစစ်ကောင်စီတစ်ခုတည်းနဲ့မဟုတ်ဘဲနဲ့တခြားနယ်မြေတွေကိုထိန်းသိမ်းထားတဲ့ stakeholder တွေကျန်နိုင်ငံထိန်းသိမ်းထားတဲ့အဖွဲ့အစည်းတွေခေါင်းဆောင်တွေနဲ့လည်းအားလုံးဆွေးနွေးဖို့လိုတယ်လို့ကျွန်တော်တို့အဲ့လိုပဲမြင်ပါတယ်ကွန်စောပြောမှတတိယသွားတစ်ခုရှိတယ်အဲ့ဒါတော့ဒီနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုဖမ်းဆီးထားတဲ့အချိန်မှာစစ်ကောင်စီကဆွဆွဲထားတဲ့အမှုတစ်ခုရှိတယ်အဲ့ဒါတော့ဒီတဘာဝဘေးအန္တရာယ်အတွက်ဝယ်ထားတဲ့ရဟရင်ကိစ္စရှိတယ်ဆိုတော့ဘာလို့သွားတတိယလိုက်လဲဆိုတော့အခုအဲ့ဒီလေရင်ကိုကျွန်တော်တို့မတွေ့ရဘူးကဲစိမ်းမှာထိုင်းမှာဒီဖြစ်နေတဲ့တစ်ချိန်တည်းမှာပဲလေနေကောင်းငင်မှာပြန်ဝဲပြီးတော့လူတွေကိုလိုက်ပြီးတော့ကဲဆယ်ရေးတွေရိတ်ခါပေး
ဒါတွေလုံနေတဲ့အချိန်မှာအဲ့လင်ပဲပျောက်နေတယ်ဆိုတော့အဲ့ဒါကိုသွားစဉ်းစားမိလို့ပါ အဲ့ဒီချက်ကလည်းကောင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူကယ်ပြန်ဆိုတဲ့ဝန်ကြီးဌာနကကျွန်တော်ကြောင်ထိုးခံတာဝန်ကြီးဌာနဖြစ်တယ်အရင်တော့စစ်အစိုးရလက်ထက်မှာတော့အဲ့တော့ဒေါ်အောင်ဆန်းစုကြည်တို့ NLD အစိုးရတက်လာတဲ့အချိန်မှာတော့လူကယ်ပြန်ဝန်ကြီးဌာနဒီဟာလာရှေ့ကိုရောက်လာတယ်ရှေ့တန်းရောက်လာတယ်ဘာကြောင့်လဲတိုင်းပြည်မှာဒီလိုဟာမျိုးတွေတိုင်းပြည်မှာဒီလိုမျိုး NLD ဘေး NLD ကြုံပြီးဆိုရင်ပြင်ဆင်ထားဖို့လိုတယ် budget တွေရှိဖို့လိုတယ်ဟာလာအကူအညီပေးဖို့ ready ဖြစ်ရမယ်ဆိုတဲ့ဟာမျိုးတွေအစိုးရဘက်ကတွေးခဲ့ရတယ်ရှိပါတယ်ဆိုတော့ဒါပေမဲ့အာဏာသိမ်းတဲ့အခါမှာတော့အစိုးရကတဘာဝကယ်ဆယ်ရေးတွေဝယ်ထားတယ်ဆိုတော့ဟလာဟယ်လီကော်ပတာကိုဟလာဒါစိန်ခံပစ္စည်းဆိုတဲ့ပုံစံမျိုးနဲ့စစ်ကောင်စီကနေပြီးတော့တရားစွဲခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့ထောင်ချခဲ့တယ်သွားပြီးဝယ်ခဲ့တဲ့ကုမ္ပဏီတွေကိုယ်တိုင်ကဒါမဟုတ်ပါဘူးဆိုတော့တရားဝင်သွားဖြည့်ရှင်းတာတော့မှဖြည့်ရှင်းမခံမဲ့ထောင်ချခဲ့တာကိုကျွန်တော်ဒါကိုအမှုတစ်ခုအနေနဲ့ဆင်ပြီးတော့ထောင်ချခဲ့တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါကိုထောက်ပြန်ကြည့်မယ်ဆိုရင်တဘာဝဘေးရန်ရဲ့ကိစ္စမှာပြန်ချုပ်မယ်ဆိုရင်တော့စစ်ကောင်စီကဘာမှပြင်ဆင်ထားတာမရှိဘူးရေရှည်အမြင်လည်းမရှိဘူးရေလိုအမြင်လည်းမရှိဘူးစေတနာဘလောက်ခေါင်းပါတယ်ဆိုတာလည်းကျွန်တော်တို့တွေ့ရတာဖြစ်တယ်နောက်ဆုံးပြည်သူလူနောက်ဆုံးပြည်သူလူထုကပဲကိုတူကိုထပြန်ပြီးတော့ယုံထပြီးတော့နော်ကူကြရတယ်ဒုက္ခရောက်နေတဲ့သူတွေကိုပြန်ပြီးကူညီဖို့စ조사ကြတာကိုကျွန်တော်အဲ့ဒါကတော့ထူးကြတယ်ပေါ့နော်နောက်ဆုံးတစ်ချက်ပြောချင်တာကတော့အခုနကကျွန်တော်ပြည်တွင်းကျွန်တော်တို့အကူအညီကိစ္စတွေကိုဘယ်လိုအကျိုးကူညီကိစ္စတွေကိုဘယ်လိုတုံ့ပြန်မယ်ထင်လဲဆိုတော့ကိုကျော်ခါရဲ့မိကုန်းအဲ့မိကုန်းကတော့ကျွန်တော်ထင်တယ်တစ်ချက်ဆောင်ကြည့်ရမယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့ဒီလိုမျိုး UN ASEAN အနောက်နိုင်ငံအဖွဲ့အစည်းတွေအစိုးရတွေကနေပြီးတော့ဒီကိစ္စမှာတကယ်တွန်းတွန်းတိုက်တိုက်လုပ်မယ်ဆိုရင်စစ်ကောင်စီကဘယ်လိုတုံ့ပြန်မလဲစစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့အစည်းတွေရောဘယ်လိုတုံ့ပြန်မလဲဒီခွင့်ရကိုဘယ်လိုယူမလဲမိမိရဲ့တိုင်းပြည်မှာမိမိရဲ့နေမြေဒေသတွေမှာခံစားနေရတဲ့သူတွေအတွက်ပေါ့နော်ဆိုတော့အဲ့လိုမျိုးတဘာဘေးနဲ့အကြီးမားတဲ့တဘာဘေးနဲ့ကြုံပြီးတဲ့နောက်ပိုင်းမှာလည်းအဲ့တိုင်းပြည်မှာနိုင်ငံရေးရောလူမှုရေးရောအပြောင်းလဲတချို့ကျွန်တော်တို့မြင်ရလေရှိပါတယ်ဆိုတော့ကျွန်တော် Nagis ကိုကျွန်တော်ရှင်းပြီးပြောမယ်ဆိုရင်ပေါ့နော်ဆိုတော့အဲ့ဒါတွေကဘယ်တော့ဖြစ်လာမှာလဲဖြစ်ကောဖြစ်လာနိုင်ခြေရှိသလားဟလားမြန်မာပြည်မှာဖြစ်နေတဲ့လောလောကြုံနေတဲ့ဒီ natural disaster ဒီတဘာဘေးနဲ့ကိုကြည့်ပြီးတော့လေဒါဝင်ပေါင်းတစ်ခုအနေနဲ့ entry point တစ်ခုအနေနဲ့ဝင်ဖို့စူးစမ်းနေတယ်ဟလားဒီကကုညီရေးအဖွဲ့အစည်းတွေသူအစိုးရတွေလည်းရှိနေတယ်ဆိုတော့အမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က